ကျွန်တော်နိုင်ငံနဲ့လူမျိုးနဲ့ရှင်ပြီးတော့မှာဟိုတစ်ခုတစ်ခုနဲ့တစ်ခုတနေရာနဲ့တနေရာတော့ကျွန်တော်တို့ရိုးရာရင်ဆိုင်မှုဆိုတာတွေအစင်လာတွေဒလိထုံတန်းတွေစသဖြင့်မတူကြဘူးပေါ့နော်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာဆိုလဲမြန်မာအမျိုးသမီးအမျိုးသားဆိုတာဘယ်လိုနေရာထိုင်ရမလဲဆိုတော့ရင်ဆိုင်မှုတွေသတ်မှတ်ချက်တွေဆိုတာရှိကြပါတယ်ရှိကြတော့မြန်မာအမျိုးသမီးအများစုကတော့ဒီဒလိထုံတန်းတွေရိုးရာရင်ဆိုင်မှုတွေကြောင့်ရိုးရာရင်ဆိုင်မှုတွေကြောင့်ပေါ့နော်ဟိုပြဿနာဖြစ်ရတာလေးလည်းအများကြီးပဲရှိပါတယ်ဆိုတော့ဒီဟာလေးတွေကိုကျွန်တော်ကြော်လွှားပြီးတော့မှတကယ်ကိုမှကိုယ့်ကိုယ်ကိုယုံကြည်မှုပြေဝရဲပြေဝပြီးတော့ကိုယ့်ဘဝကိုယ့်ရဲ့ကိုယ့်ခြေထောက်ကိုယ့်ရဲ့ဒီနိုင်တဲ့မြန်မာအမျိုးသမီးတွေဖြစ်လာစေဖို့ရည်ရွယ်ပါတယ်ပေါ့နော်ကျွန်တော်နိုင်ငံမြန်မာနိုင်ငံမှာလည်းဒီကြမ်းမခွဲခြားဆက်ဆံမှုတွေကအတိုင်းအတာတစ်ခုတည်းရှိပါတယ်အဲ့တော့ဒါရဲ့နောက်ဆက်တွဲရလဒ်အနေနဲ့ sexual harassment လို့ခေါ်တဲ့ဒီလိင်ပိုင်းဆိုင်ရာအရှက်ရစေမှုဆိုတာတွေကဖြစ်လာရပေါ့နော်ဖြစ်လာတော့မြန်မာနိုင်ငံကအမျိုးသမီးအများစုဆိုရင်လည်းသူတို့တည်တည်ပြည့်စုံမတည်တည်ပြည့်စုံဒီလိုမျိုး sexual harassment ကသူတို့ဘဝမှာရင်ဆိုင်ကြုံတွေ့ခဲ့ကြဘူးပါတယ်ဆိုတဲ့အခါကျတော့ဒါတွေကိုကျွန်တော်တို့ကပြတ်ပျောက်သွားဖို့ယွံနေသွားဖို့ဆိုရင်အမျိုးသမီးတွေကိုပဲဘလုံးနေဘလုံးထိုင်ဆိုတာမျိုးကျွန်တော်ကသင်ပေးနေရုံမရဘဲနဲ့တကယ်ဒီကိစ္စတွေကိုလုပ်နေတဲ့အမျိုးသားတွေကိုလည်းအသိပညာပေးဖို့လိုတယ်ဒီလိုမျိုး sexual harassment လုပ်တယ်ဆိုတာဒါအမျိုးသားကလုပ်တာမဟုတ်ပါဘူးသမီးချင်းချင်းလောက်ကြရလေးရှိပါတယ်ဆိုတော့ဒီလိုမျိုး sexual harassment ဟာအင်မတန်မောက်ကိုအရှက်ရစရာကောင်းတဲ့လုပ်ရမျိုးဖြစ်တယ်တော်တော်ကြီးဥမာအဆင်တန်းမရှိတဲ့လူတွေဒါလုပ်တဲ့လုပ်ရဖြစ်တယ်ဆိုတော့ delay ဟို culture လေးပေါ့နော်ထွန်းကားလာတဲ့နေရာဒီလို sexual harassment တွေရုံနေပပျောက်သွားမယ်လို့ထင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ယဉ်ကျေးမှုဆိုတာကတခါလေကျတော့နည်းနည်းထူးဆန်းပါတယ်ဘယ်လိုလဲဆိုတော့အာတမပြုချက်ခံလိုက်ရတာဖြစ်ဖြစ်ဒီလိုမျိုး sexual harassment လုပ်ခံလိုက်ရတာဖြစ်ဖြစ် main ကလေးအတွက်ကိုကြတော့သူတို့မိဘတွေကရှက်နေကြပြီးတော့ main ကလေးတယောက်လမ်းကနေဖြတ်လျှောက်သွားတဲ့အခါမှာနောက်ကနေမှပါးစပ်ကနေရေးတဲ့တဲ့စကားပြောတယ်ဒါမှမဟုတ်လဲဟိုစားမလို့ဝမ်းမလို့ကြည်တယ်ဆိုတော့ယောက်ျားလေးတွေရဲ့အပြုအမူကိုကြတော့ဟောဒါယောက်ျားသဘာဝပဲလေးဆိုပြီးတော့မှလက်ခံထားကြတာယဉ်ကျေးမှုမျိုးဖြစ်နေပါတယ်ဆိုတော့ဆိုတဲ့အခါမှာနောက်ဆက်တွဲအနေနဲ့ပြဿနာတစ်ခုခုဖြစ်လာပြီဆိုရင် main ကလေးတွေကပဲအပြစ်တင်ခံရတယ်နေကဒီလိုသွားတာဟိုနေကယောက်ျားလေးကတော့ဒီလိုပဲကြည်မှာပေါ့နေကဘာလို့စိတ်ဆိုးနေရတာလဲနေကဒီလိုမျိုးဝက်စားသွားတော့စသဖြင့်ဒီလိုမျိုးတွေအပြစ်တင်ကြတာရှိပါတယ်အဲ့တော့အပြစ်တင်ကြတဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့ဒီလိုမျိုးကျူးလွန်ခံရတဲ့ main ကလေးတွေကဒါကိုထုတ်ဖို့ပြောချဖို့အရန်ခတ်သွားတယ်ဘာလို့ဆိုတော့တိုင်ပြောလိုက်တာနဲ့ဝိုင်းပြစ်တင်တော့မှာပဲသူ့ကိုအထင်သေးအကဲရတော့မှာပဲဆိုတော့အတွေးရှိတဲ့ခါမှာထုတ်ဖို့ပြောဖို့ခတ်သွားတဲ့ခါကျတော့ဒါကိုကျူးလွန်ထားကြတဲ့လူတွေကအေးအေးဆေးဆေးပဲဖြစ်နေတယ်ဒါကိုအဲ့တော့ထက်ကလှုပ်ဖို့အရန်ကောင်မှရာခိုင်နှုန်းများသွားတယ်ဒါကြောင့်မလို့ဒီပြဿနာပြေလည်သွားဖို့ဆိုတဲ့နေရာမှာ victim blaming လို့ခေါ်တဲ့ကျူးလွန်ခံရသူကိုကျွန်တော်အပြစ်ပြောတဲ့အလေးထားကယုံနေသွားပြီးတော့မှာတကယ်လုပ်တဲ့တကယ်တာဝန်ရှိတဲ့တကယ်ကိုမှဒီအပြစ်ရှိတဲ့လူကိုကျွန်တော်တို့ပို့ပြီးတော့မှဟိုဇောင်းပေးပြီးအပြစ်ပြောတတ်တဲ့အလေးထားပို့ပြီးတော့ထွန်းကားလာဖို့တော့လိုအပ်မှာတင်ပါတယ်ဟုတ်ကျွန်တော်မျိုးသားမျိုးသမီးနဲ့ရှင်းလိုက်လို့ရှိရင်အမျိုးသားတွေကပို့ပြီးတော့ဆုံးဖြတ်ချက်ပြသတယ်မျိုးသားတွေကတတိရှိတယ်မျိုးသားတွေကဥဆောင်နိုင်တယ်စသဖြင့်ကျွန်တော်တို့မြမလူမှုအတိုင်းဝိုင်းမှာတရားသေးသတ်မှတ်ထားကြတဲ့ stereotypes တွေရှိပါတယ်တကယ်တမ်းသေချာစဉ်းစားကြည့်လိုက်လို့ရှိရင်မျိုးသားဖြစ်တိုင်းတတိရှိနေရမဟုတ်မျိုးသားရှိတိုင်းမျိုးသားဖြစ်တိုင်းရဲရဲနေရမဟုတ်မျိုးသားဖြစ်တိုင်းပြတ်သားနေရမှာမဟုတ်အမျိုးသားဖြစ်တိုင်းဥဆောင်နိုင်စွာရှိနေရမှာမဟုတ်ဘူးအမျိုးသားတွေထဲမှာလည်းမပြတ်သားတွေမရဲရင်တဲ့ဥဆောင်နိုင်စွာမရှိတဲ့သူတွေအများကြီးပဲရှိသလိုမျိုးသားသမီးတွေထဲမှာလည်းရဲရင်တဲ့သူတွေပြတ်သားတဲ့သူတွေဥဆောင်နေတဲ့သူတွေအများကြီးပဲရှိတယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာပြုစုပြောင်းထောင်လိုက်တဲ့ပုံစံတွေအရာယောက်ျားလေးတွေကိုတော့ရဲရင်အောင်ပြတ်သားအောင်ဥဆောင်နိုင်စွာရှိအောင်ပြုထောင်ပြီးတော့အမျိုးသမီးတွေကိုကြတော့ဒါအမျိုးသားတွေရဲ့ဒီနောက်လိုက်အနေနဲ့အမျိုးသားတွေကိုပံ့ပိုးပေးရမယ့်လူဖြစ်တာပြုထောင်လိုက်တဲ့အခါမှာဒီလိုမျိုးကွာခြားကိုယ်ကိုယ်သေးပိုင်းမှာကွာခြားချက်တွေရှိလာတယ်။ဒါကြောင့်မလို့ကျွန်တော်အမျိုးသားမျိုးသမီးဖြစ်လို့ကွာခြားနေရမျိုးမဟုတ်ဘူးဒီကိုယ်ကိုယ်သေးငငယ်ပြုစုပြုထောင်လိုက်တဲ့ပုံစံနဲ့အများကြီးပဲပတ်သက်ဆက်ဆက်တယ်။ဒါကြောင့်ကျွန်တော်တို့သမီး main ကလေးတွေကိုပြုစုပြုထောင်တဲ့အခါမှာအရင်လိုမျိုးပဲဘိုင်းကောင်းကြောက်ဖိဆိုတာမျိုးတွေအမျိုးသားရဲ့နောက်ကိုထည့်ပေးလိုက်ရမယ်သူတယောက်ဖြစ်နေအမျိုးသားရဲ့ supporter တယောက်ဖြစ်နေတော့ရှုမြင်ပြီးတော့ဟိုပြုစုပြုထောင်တာမျိုးလေးတွေမလုပ်တော့ဘဲနဲ့ကိုယ့်ရဲ့သမီးကိုတကယ် independent ပေါ့နော်အမေကိုကင်းတဲ့အမျိုးသမီးတယောက်ဖြစ်လာဖို့ပြုစုပြုထောင်ဖို့လိုအပ်တယ်လို့အခု main ကလေးအနေနဲ့လည်းငါတို့ကအားနွယ်တယ်ငါတို့ကဘာမှမလုပ်နိုင်ပါဘူးငါတို့ကမဥဆောင်နိုင်ပါဘူးဆိုတဲ့အတွေးမျိုးမထားဘဲနဲ့ငါတို့လည်းဥဆောင်နိုင်တယ်ငါတို့လည်းလုပ်နိုင်တယ်ငါတို့မှလည်း impact တွေရှိတယ်ဆိုတဲ့အတွေးမျိုးလေးထားစေခြင်းနဲ့အဲ့လိုမျိုးကိုဘွားကိုရက်တည်ပြီးတော့မှတကယ်ကိုအများအတွက်ဥဆောင်နေတဲ့အမျိုးသမီးတွေလည်းမြန်မာနိုင်ငံမှာကဘာမှအများကြီးပဲရှိနေပါတယ်အဲ့တော့တို့တွေဥပမာယူပြီးတော့မှငါတို့ရက်တည်နိုင်တယ်ငါတို့ခြေပေါ်ငါတို့ရက်တည်နိုင်တယ်ငါတို့ရဲ့ဘွားငါတို့ဖန်တီးနိုင်တယ်အဲ့လိုပဲတခြားလူတွေဘွားကိုလည်းငါတို့အမျိုးသမီးတယောက်နေနဲ့ပြောင်းလဲပေးနိုင်တယ်ဆိုတော့စစ်ခွန်အားပြည့်ဝတဲ့မြန်မာအမျိုးသမီးတွေဖြစ်ကြစေဖို့ရည်ရွယ်ပါတယ်